话么专业，干嘛几嘛细手干嘛比武，干嘛嘛一老比话么专业，你比伢的写呀么多武，一老比话么专业，干嘛几个乌上他为的，干嘛龙我推出他的西瓜一龙眼面，store 写呀面个，么推出他武，表现那个 New York Stock Exchange， London， 就那表示跟那罗 currency exchange 嘛。那多的也别写乌上的所以，这有多高，咱们没捞钱不啦？捞距离也没啦。American ကိုရှင်းကျင်နေဆိုရင် American New York Stock Exchange လို့တရုတ်ကသူလည်းဥချမ်းသာနေပြီလုပ်ကြည့်လေထိုနည်းကောင်ဂျပန်ဒီအရင်ကကမ္ဘာမှာဒုတိယချမ်းသာဆိုဂျပန်ရဲ့ဒုတိယစုနေရာကိုတရုတ်ကယူသွားတာအခုကဂျပန်ကတက်ဒါပေမဲ့ဂျပန်လည်းလုပ်ကြည့်လေရမလားလို့ရှင်းလေးပါသူတို့အမေရိကန်ကိုမကျင်တတ်ဘူးပြောရင်အမေရိကန်ဥဆောင်နေတဲ့ UK နိုင်ငံဥဆောင်ထားတဲ့ဒီ Stock Exchange တစ်ခုကိုသူတို့နိုင်ငံမှာပဲလုပ်ကြည့်လေသူများတွေလာပြီးရင်းနှီးမြှုပ်နှံမလားလို့လုပ်ကြည့်လိုက်လေဘတော့မှမဖြစ်နိုင်တဲ့အိမ်မက်တနာလို့ကဘာကြီးကတနာလို့ဖွင့်ပေးလိုက်ပြီးအဲ့ဒီနိုင်ငံမှာရှိတဲ့နိုင်ငံသားတွေကိုကြည့်ပြီးဖွင့်ပေးလိုက်တာကိုသူတို့ယုံကြည်ထားတဲ့စနစ်နဲ့သူတို့ရဲ့ဗဇက်ကပြောတော့စကားများတွေအမြဲတမ်းအမှားပြောနေတဲ့အတွက်သူတို့ကနလို့ကဘာတစ်ကဘာလုံးက trust ယုံကြည်မှုရလောက်ရမယ်ဒီ stock exchange ကြီးကိုသူတို့ရှင်းနိုင်ဖွင့်ကြည့်လိုက်ပါလားသူတို့ဖွင့်ဖို့ကြိုးစားတာပဲအမေရိကန်နဲ့အနောက်နိုင်ငံများကိုရှင်းဖို့တဲ့ကမ္ဘာဘဏ်လိုမျိုးဘဏ်တစ်ခုဖွင့်ဖို့သူတို့ကြိုးစားတာပဲအောက်မမောင်မြင်တာဘာဖြစ်လို့လဲဒီပတ်စံပုံမှန်လာထိုင်နေတာဘာမှဂုဏ်သိက္ခာမရှိဘူးဘာမှမယုံကြည်ရဘူးလူတိုင်းသိပြီးသားပြောချင်တာကဂုဏ်သိက္ခာဘာမှမရှိဘူးကမ္ဘာမှာဘာနေရာအဆင့်မှမရှိတဲ့လူတွေကမ္ဘာနိုင်ငံကြီးမှာဖြတ်မြင်အဆင့်ပဲရှိတာကမ္ဘာနိုင်ငံပေါင်း200မှာသူတို့လိုအချင်းချင်းပဲသူတို့ကိုအားကိုးတာသူတို့လိုဖြက်မြင်းနေပဲအားကိုးတာသူတို့လိုကပ်ပါကောင်နေပဲအားကိုးတာပြောချင်တာကသူတို့ဒီကပ်ပါကောင်များရဲ့ခေါင်းဆောင်များနဲ့အဖွဲ့ပဲအဲ့ဒီတရုတ်ခေါင်းဆောင်တွေရုရှားခေါင်းဆောင်တွေမြောက်ကိုရီးယားခေါင်းဆောင်တွေကအဲ့ဒီတရုတ်နိုင်ငံရုရှားနိုင်ငံမြောက်ကိုရီးယားနိုင်ငံကိုအကြောင်းပြပြီးနိုင်ငံပေါ်မှာကပ်ပါကောင်နဲ့သွေးဆုံနေတာနိုင်ငံသူနိုင်ငံသားများမပါဘူးအဲ့တော့တူကိုကျွန်တော်တို့ဆွေးနွေးကြပြီဆိုရင်ဘယ်လိုမှဒီဆွေးနွေးပွဲစပွားဝိုင်းကိုတို့တက်လာလို့မရဘူးမဖြစ်ဘူးမဖြစ်နိုင်ဘူးဘာဖြစ်လို့လဲမမှန်တဲ့အတွက်တို့ဒီဆွေးနွေးပွဲစပွားဝိုင်းပေါ်တက်လာဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးဘာဖြစ်လို့မှန်တဲ့ဒီဘက်ကအချက်လက်နဲ့ထောက်မှာတို့ပြည်တွင်းမှာရှိတဲ့လူတွေကိုပဲလိမ်လို့ရတာကဘာကိုလိမ်လို့မရဘူးဆိုလိုချင်တာကအခုကျွန်တော်တို့မြန်မာနိုင်ငံရဲ့အနေအထားဒီပြည်တွင်းမှာရှိတဲ့နိုင်ငံသူနိုင်ငံသားများကိုလိမ်လို့ကိုမရတော့ဘူးနိုင်ငံသူနိုင်ငံသားများကလက်ကိုမခံတော့ဘူးယုံကြည်လည်းမရှိဘူးဒါပေမဲ့ဒါကိုလွန်ခဲ့တဲ့အနှစ်30ရဲ့အတွေးခေါ်များနဲ့စိတ်ကူးရင်နေသေးတယ်အချိန်ခါချင်းမတူတော့ဘူးပြောချင်တာက1962ခုနှစ်မှာရှိထားတဲ့အနေအထားဒီလွတ်လပ်ရေးရပြီးကစား1988မှာရှိထားတဲ့အနေအထားဒီကျွန်တော်တို့ဒီဆိုရှယ်လစ်စနစ်မှာပြမောက်နေခဲ့ရတဲ့အခါမှာရှိတဲ့အတွေးခေါ်ပြတ်တောက်မှုနဲ့2020မှာကျတော့ပွင့်လင်းလာတော့ NLD အစိုးရရဲ့9နှစ်တာကာလပွင့်လင်းမှုနဲ့နိုင်ငံကိုတရားဝင်အုပ်ချုပ်ပြီးပြုလုပ်ထားတဲ့အနေအထားရဲ့ပြည်သူရဲ့အစဉ်သေးဖြစ်မှုမတူတော့ဘူးအဲ့ဒါကိုပဲသူတို့ဆက်တက်ပြီးလုပ်မယ်ဆိုရင်ဆိုကြိုးတွေပဲဖြစ်မှာဘယ်သူတွေဖြစ်မှာလဲသူတို့တွေပဲဖြစ်မှာပြောချင်တာကမနေ့ကကျွန်တော်ပြောသလိုကျွန်တော်တို့ဒီစကြတဲ့နိုင်ပြီးသားပြောချင်တာကတနိုင်ငံလုံးအတိုင်းတာနဲ့ကျွန်တော်တို့ကစူးစမ်းနေတာမနေ့ကကျွန်တော်ပြောသလိုအပြင်နေထားကအချိန်မီလုပ်ယူလို့ရတယ်မလုပ်ချင်သေးလို့ကိုမလုပ်ကြသေးတာဘာဖြစ်လို့လဲကျွန်တော်တို့ဒီတနိုင်ငံလုံးအတိုင်းတာနဲ့တန်း50သောပြည်သူများအားလုံးလွတ်မြောက်ဖို့ကြိုးစားနေကြတာရွေချက်ပန်းနိုင်ကဒီဗျူဟာကိုသွားနေတာအဲ့ဒီတော့ကျွန်တော်တို့ဒီအတက်နိုင်ဆုံးရှော့ပေးနေတာဘာဖြစ်လို့ရှော့ပေးလဲကိုဗစ်ကာလမှာပဲအများကြီးရှော့လိုက်ရတာဘာဖြစ်လို့လဲသူတို့လိုအာဏာမယူ
ကိုပြည်သူတွေကိုအနာမခံနိုင်ဘူးဒါကြောင့်ရှစ်တိုးမဲ့ကြားဟာနောက်တလန်းဆုပ်လိုက်တာရှစ်တိုးဘုရားအစင်သင့်ဖြစ်နေပြီးသားကျွန်တော်တို့နောက်တလန်းကိုဆုပ်ပေးလိုက်ရတာဘာဖြစ်လို့လဲပြည်သူတွေရဲ့ကြမ်းမာရေးပြည်သူတွေရဲ့ကြမ်းမာရေးမှာ life and death အနေအထားဒါပေမဲ့ဒီကိုဗစ်ကြီးဒီမကြခင်ပြန်ဆင်းတော့မှာသူကပိတ်ကိုရောက်ပြီးဆင်းမှာပဲဒါပေမဲ့တကဘာလုံးကလည်း intervention တွေနဲ့ကာကွယ်ဆေးတွေလာမှာဖြစ်တဲ့အတွက်ကျွန်တော်တို့စိုးရင်သူတို့စိုးရင်တဲ့အနေအထားကိုမရောက်ဘူးဒါပေမဲ့ကျွန်တော်တို့ဒီလူတယောက်ချင်းရဲ့အသက်ကိုတန်ဖိုးထားတဲ့အတွက်ဒီစကားပြောနေတာသူတို့ကကြတော့လူသားမောင်းများစွာရဲ့အသက်ကိုစတေးနေတာသူတို့ရဖို့ဆိုရင်လူသားမောင်းများစွာရဲ့အသက်တွေနဲ့သူတို့ကခြေဆေးခြင်းကြတာဒါတော့ရွေချက်ချင်းကိုမတူဘူးသူတို့ဒီအသာစီးရနေတာမဟုတ်ဘူးနော်သူတို့ဒီစင်ပေါ်ကမနေ့ကလှုပ်သွားတာမဟုတ်ဘူးသွေးယူသွေးတန်းဖြစ်နေတာဘယ်လိုမှသူတို့ဒီကုလသမဂ္ဂအထွေထွေညီလာခံမှာNUG အစိုးရကိုနိုင်ဖို့မရှိဘူးအဲ့ဒါဘာဖြစ်လို့လဲကဘာကြီးကတော်လို့လားမဟုတ်ဘူးအမေရိကန်ကထောက်ခံလို့လားမဟုတ်ဘူးပြည်သူများက NUG ကိုထောက်ခံလို့ပြည်သူများကထောက်ခံမှုမရှိရင်အမေရိကန်ကလာထောက်ခံလည်းမရဘူးသူတို့ကိုတရုတ်ကထောက်ခံတယ်ရုရှားထောက်ခံတယ်မရဘူးလေဘာဖြစ်လို့လဲပြည်သူကမထောက်ခံတာတရုတ်ရုရှားကလည်းသူတို့နဲ့လဲလို့ကဘာကြီးမှာသူတို့လည်းဖြတ်မြင်ကြီးဖြစ်နေလားသူတို့လောက်ကိုဟိုကပြုတ်စားပလိုက်မှာတရုတ်ကောင်းဆောင်နဲ့ရုရှားကောင်းဆောင်ကပြုတ်စားပလိုက်မှာသူတို့ဒီဘာမှမလုပ်တဲ့မကင်တဲ့ဖြစ်တဲ့ခါကျတော့သူတို့ရဲ့လူအိုကြီးများကိုပြန်လဲထည့်တာပေါ့ကပ်ပါကောင်းနေပဲလေဆိုလိုချင်ကဒီ institution တစ်ခုလုံးကကပ်ပါကောင်းနေသူတို့ရဲ့ရွေချက်ကဘယ်လိုအကျိုးမြတ်ရှာရမလဲဆိုတာပဲအမြင်စဉ်းစားနေတဲ့လူအဖွဲ့အစည်းဘယ်လိုကနေဘယ်လိုကြီးပွားဖို့ဒါပဲစဉ်းစားနေတဲ့အဖွဲ့အစည်းဆိုလိုချင်တာကကျွန်တော်တို့ဒီအမြဲတမ်းပြည်သူများသည်ပြည်သူပါဝါဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူများကဟင်းအင်းလို့ပြောရင်သူတို့ဘယ်လိုမှ yes ဖြစ်အောင်လုပ်လို့မရဘူးဒါပေမဲ့ပြည်သူစန္ဒကိုမျက်လုံးစုံမိတ်ထားသောအာဆီယံနိုင်ငံများကတော့လက်ခံနေခံမှာပေါ့ဒါသူတို့ကိစ္စပဲအာဆီယံဖြည့်ရှင်းလို့ပြည်လေသွားတဲ့နိုင်ငံကမ္ဘာမှာမရှိဘူးအာဆီယံမှာလည်းမရှိဘူးအာဆီယံဝင်ပါပေးခဲ့လို့မြန်မာနိုင်ငံအပြောင်းလဲဖြစ်ခဲ့လားတစ်ခါမှမရှိဘူးအာဆီယံနိုင်ငံဒီမြန်မာနိုင်ငံအတွက်ကြီးစုရှိတာတစ်ခုပဲရှိတယ်မြန်မာနိုင်ငံသူနိုင်ငံသားများကိုလက်ခံထားပြီးအလုပ်ကိုင်နေပေးထားတာစောက်ရှောက်ပေးထားတာဒီအတွက်ကြီးစုတင်တယ်မြန်မာနိုင်ငံအပြောင်းလဲမှာအာဆီယံနိုင်ငံဘာမှမလုပ်ပေးနိုင်ဘူးဒါဖြစ်လို့လေသူတို့လည်းပလင်းတူဘူးဆိုတယ်မြန်မာနိုင်ငံဒီမိုစီရသွားမှာကိုစိုးရိမ်နေကြတော့နိုင်ငံများဒါမှမြန်မာနိုင်ငံဆင်းရဲမှာအခုလိုပဲပေါ့မြန်မာနိုင်ငံအခုပဲကြည့်မြန်မာနိုင်ငံအခုလိုစေဝါတွေပြတ်တောက်နေပြီးမြန်မာနိုင်ငံအခက်အခဲဖြစ်နေပြီဆိုမှနောက်ဆိုစင်ကူကတစ်စီပစ္စည်းသွင်းရတာပဲအဲ့ဒါသူတို့ကြိုးစီးွားပဲမြန်မာနိုင်ငံဒုက္ခရောက်လေမျက်ဖြူဆိုင်လေဆရာကြိုက်လေပဲမြန်မာနိုင်ငံဒုက္ခရောက်လေအသက်ငင်းနေလေသူတို့ကြိုက်လေပဲသူတို့ဆေးရောက်မယ်ဤပညာရောက်မယ်ပတ်စံရောက်မယ်ဟူရာရောက်မယ်အကုန်လုံးကြမှာယိုရီးယားဝင်မယ်တရုတ်ကဝင်မယ်မြန်မာနိုင်ငံဒုက္ခရောက်လေသူတို့ကြိုက်လေပဲဘာဖြစ်လို့လဲသူတို့ကအကျိုးစီးပွားပဲကြည်တာလူအခွင့်အရေးဆိုတာကြည်တာမဟုတ်ဘူးကျွန်တော်တို့ဒီအဲ့ဒီအင်းနီလာချင်းများကိုလည်းစိတ်တော်မဆိုးဘူးဘာဖြစ်လို့လဲကျွန်တော်တို့နိုင်ငံသူနိုင်ငံသားများကိုသူတို့လုံခြုံမှုပေးထားတယ်အလုပ်ကိုင်တွေပေးထားတယ်ဒီကျွမ်းပိုင်ရှင်ကြီးများရဲ့မမှန်မကန်လှုပ်ဆောင်မှုများကြောင့်ပြည်တွင်းမှာဒုက္ခရောက်နေသောအလုတ်ကင်ရှားပါသောပြည်သူပြည်သားများသူတို့နိုင်ငံတွေကနေထိုင်ခွင့်ပေးပြီးအလုတ်ကင်ပေးထားတဲ့အတွက်ပြည်တွင်းကိုငွေပြန်ပို့ကအဲ့ဒီရတဲ့ဝင်ငွေနေနဲ့မိခိုစားတောင်းနေတဲ့မိသားစုတွေမြန်မာနိုင်ငံမှာ10 သန်းနီးပါးရှိတယ်ကတော့မကဘူးတင်တယ်သန်း20လောက်မှရှိမှာမသိဘူးအဲ့တော့အဲ့တခုတော့အာဆီယံကိုကျေးဇူးတင်တယ်ဒီကြုံပိုင်ရှင်ကြီးများရဲ့အသုံးမကျမှုကြောင့်ပြည်သူပြည်သားများဖြစ်လာမယ့်အငတ်ဘေးကိုအာဆီယံနိုင်ငံများကနေတဆင့်အလုတ်ကင်နေရပြီးကျွန်တော်တို့ဒီဖြည့်ရှင်းပေးနေရတာဒါကိုတော့ကျေးဇူးတင်တယ်ဒါပေမဲ့မြန်မာနိုင်ငံအပြောင်းလဲမြန်မာနိုင်ငံအဲ့ဒီအတွက်သူတို့နိုင်ငံမှာလည်းလိုအပ်တဲ့လှုပ်အားရသွားတယ်ဒါကြောင့်မြန်မာနိုင်ငံဒီမိုစီဖြစ်သွားရင်သူတို့နိုင်ငံမှာလိုအပ်တဲ့လှုပ်အားများရော့သွားမှာကိုလည်းစိုးရိမ်တဲ့ပုံစံရှိတယ်ပြောချင်တာကအားလုံးဒီအပြန်လှန်ပဲ
ဒါကြောင့်အာဆီယံ၅ချက်ရသွားတာကကမ္ဘာကောင်းဆောင်ကြီးများသည်မသိတာမှမဟုတ်တာသိတာပေါ့ဒီဘက်ကခြေလမ်းပြပြီးနောက်တလန်းကလာမှာနောက်တလန်းကပါလေအဖြေကရှင်းပါတယ်နောက်တလန်းကကျွန်တော်တို့သွားခြင်းနဲ့လမ်းကြောင်းပဲပေါ့ဒါပေမဲ့ကျွန်တော်ပြောသလိုအပြင်ကသွားမလားအတွင်းကသွားမလဲဆိုတာဆုံးဖြတ်ထားပြီးသားပါNUGကမနေ့ကကိုမင်းကိုနိုင်ပြောသလိုပြည်သိမ်းတိုက်ပွဲကြီးလာပါတော့မယ်ဒီနေ့ဆရာဆဆာပြောသလိုဘာမှအယောင်ပြောင်းလို့မရဘူးဖြစ်လာသမျှပြဿနာအားလုံးကဘာသူကဘာသားနဲ့မြန်မာနိုင်ငံသူနဲ့အထူးသဖြင့်မြန်မာနိုင်ငံသူနိုင်ငံသားများသိပြီးသားဒါဆိုရင်ဒီကပ်ပါကောင်များကိုကျွန်တော်တို့မလုပ်အောင်ရိုးရိုးလေးပါကျွန်တော်တို့ဒီကနေသွေးတွေကိုတောက်ခွင့်ကျွန်တော်တို့ကိုယ်တိုင်ဖြတ်တောင်းပါရကျွန်တော်တို့ပြည်သူတွေကသူတို့ကိုကိုယ်ခန္ဓာကိုယ်မှာတွယ်ကွက်ကင်ပေးထားတဲ့အတွက်အတင်းတွယ်ကတ်နေတာကိုခွင့်မပြုပေမဲ့လေသူတို့အတင်းတွယ်ကတ်နေတာတနေ့တစ်ချိန်ကတော့တချို့သောပြည်သူတွေကမသိဘဲနဲ့ကိုယ်ွယ်ထားမိတာတွေလည်းရှိမှာပေါ့ဒါပေမဲ့ဒီနေ့ဒီချိန်မှာတော့ကျွန်တော်တို့ခန္ဓာကိုယ်ကနေပုတ်ချရတော့မှာဘာလို့လဲမပုတ်ချရင်ကျွန်တော်တို့လာကမှာဒါပေမဲ့ကျွန်တော်တို့ခန္ဓာကိုယ်ကနေပုတ်ချရုံနဲ့မရသေးဘူးသူအသက်ရှင်နေနောက်ခန္ဓာကိုယ်တစ်ခုတက်ပြီးကောက်အောင်မှာတော့သူ့ကိုအပြီးပြရှာမှာအဲ့ဒါဒီအားလုံးဒီ impunity ပဲလူငင်းချမ်းသာခွင့်လုံးဝမပေးဘူးအဲ့ဒါအရေးကြီးဆုံးချက်ပါနောက်တစ်ချက်အနေနဲ့ကျွန်တော်တို့ဝန်သားစရာသတင်းမင်းရကိုမင်းကိုနိုင်ပြောသလိုပြည်သိမ်းတိုက်ပွဲကြီးလာပါတော့မယ်ဒါဒီအလွန်မတန်ဝန်သားစရာသတင်းမှာမထင်မှတ်တဲ့ချိန်မှာမထင်မှတ်တဲ့နေရာကနေပေါ်လာမှာပါဒါမျိုးကလေရန်သူကကိုယ့်ကိုအထင်သေးလေကောင်းနေပဲသူတို့ကအထင်သေးနေတာဒါမျိုးဒီလျှို့ဝှက်ထားနိုင်လေကောင်းနေပဲပေါ်လာတဲ့နေ့မှာဘွားကနေပေါ်လာတာမှပြီးသွားပြီပေါ့အဲ့ဒီတော့ကျွန်တော်တို့ဒီကြွားဝါနေကြမလို့ဘူးကျွန်တော်တို့ဒီလူလုံးပြထားစရာမလိုဘူးကျွန်တော်တို့ဒီမလိုအပ်ဘူးမလိုသေးဘူးဘွားကနေပေါ်လာမှာပါပေါ်လာဖို့လေစနေကြပြင်ဆင်နေကြတာပါအဲ့ဒါကိုသိလို့လေအဲ့ဒီအတွက်သူတို့ဒီသွေးယူသွေးတန်းနဲ့အာဆီယံကိုပြေကတ်တာပါသူတို့သိတယ်ဒီပြည်သိမ်းတိုက်ပွဲကြီးလာတော့မယ်သူတို့လည်းမထိန်နိုင်ပါဘူးသူတို့ကိုသူတို့သိတယ်သူတို့ဒီအရှိန်နဲ့လားလှိမ့်နေတာအရှိန်နဲ့လားဟန်ကိုဖို့သူတို့ပြောဆိုနေတာသူတို့ရင်ထဲမှာတွေးပူနေပြီဘာပူနေတာလဲသူတို့ဒီရှုံးတော့မယ်ငါတို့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 ပိုင်ဆိုင်မှုတွေပြန်ပေးရတော့မယ် impunity မရှိဘူးငါတို့ဒီ justice ရငါတို့အမားတွေလုပ်ခဲ့တာပြီအဲ့တော့ငါတို့ခံစားရတော့မယ်အဲ့တော့မင်းအောင်လိုက်မင်းဘာလုပ်နေလဲမင်းဘာလုပ်နေလဲမြင်အစိုးရဖွဲ့မြင်အောက်ဝိုင်းတုံးနေကြတယ်သူကအဲ့လူဒီဘာညာမှမရှိပါဘူးအောက်ကဝိုင်းလုပ်ပေးနေတာသူရဲ့လူဟောင်းကြီးတွေဝိုင်းလုပ်ပေးနေတာဆိုလိုချင်တာကသူ့ပြက်နေပြီဘာတော့ပြည်သိမ်းတိုက်ပွဲကြီးနဲ့နိုင်ငံတကာအခင်းချင်းရနိုင်ငံတကာကကျွန်တော်တို့မှန်းလို့ရသလိုသူတို့လည်းမှန်းလို့ရတာပဲလေအရှိရတလန်းပြပြီးနောက်တလန်းလာတော့ဘာဖြစ်လို့နိုင်ငံတကာကဒီကျွန်တော်တို့ဒီလုံခြုံရေးကောင်စီဆွေးနွေးပွဲမှာလုံခြုံရေးကောင်စီဆွေးနွေးပွဲမှာပြီးခဲ့တဲ့အပတ်ကလုပ်ခဲ့တယ်3ရက်က4ရက်လုပ်ခဲ့တယ်ဆွေးနွေးပွဲမှာအာဆီယံဘာကြောင့်ပြောနေတာလဲထူးခြားနေလို့မထင်ဘူးလားအဖြစ်ရတာပဲလေအရှိအယောင်ပြထားတာနောက်ကနေလာတော့မှာဘာကြောင့်လာမှာလဲလာမကိုဖယ်ရှားလို့ရမှာနိုင်ငံတကာကစုပ်ကင်ထားတဲ့ G7 statement မှာပြောထားသလိုသမ္မတဂျိုးဘိုင်ဒန်ပြောထားသလိုချက်ချင်းဖန်ဆီးထားတဲ့လူတွေပြန်လွှတ်ဒီမိုကရေစီကိုပြန်ပေးမင်းတို့ဖယ်တော့လို့ပြောထားပြီးသားအဲ့ဒီပြောထားတဲ့ဟာကို2023ထိသူကအရှိတိုးရဲတယ်ဆိုတဲ့တတ္တိသူတတ္တိကိုသူပြတာလေနိုင်ငံတကာတောင်းဆိုနေတာကချက်ချင်းပြန်ပေးဖန်ဆီးတဲ့လူအကုန်ပြန်လွှတ်ဒီမိုကရေစီအစိုးရလက်ထက်ကိုအာဏာပြန်အပ်မင်းတို့သွားတော့ဆွေးနွေးနေတယ်ဆိုတာဒါကိုပြောတာညှိနှိုင်းမှာဒါကိုပြောတာဒီဘက်ကကင်ထားပြီးသားအဲ့ဒါကိုမှ तू ကသွေးယူသွေးတဲ့နဲ့ထပ်ပြီးတော့တိုးကြည့်တယ်2023ထိအဲ့ဒါအကွာလူတွေမြောက်ပေးနေတာဘာဖြစ်လို့လဲကပ်ပါကောင်နေသူတို့စားခြင်းသေးတယ်ဝါခြင်းသေးတယ်အဲ့တော့အဲ့ဒီတွေကသူဒီပြောချင်တာကသူ့ရဲ့ကြာဆုံးခန်းကိုသူ့ဟာသူဖန်တီးလိုက်တာဗမာလူရိုးရိုးလေးပြောရရင်ကိုယ်တည်ရင်ကိုသူ့လိုက်ပြီးသူတို့ထ
ထပ်တူလိုက်ပြန်ပြီဘာဖြစ်လို့လဲဒီဘက်ကလာမဲ့အကွက်တွေကရှိပြီသားမရှိစရာလည်းအကြောင်းမရှိဘူးဒါတွေကိုထုတ်ကြွားနေစရာလည်းအကြောင်းမရှိဘူးထုတ်ပြနေစရာအကြောင်းလည်းဘာမှမရှိဘူးပြောချင်တာကအကုန်လုံးရောက်နေပြီဒါကြောင့်ဒီရက်ပိုင်း2ရက်3ရက်အတွင်းမှာအားလုံးသိတဲ့အတိုင်းပဲရန်ကုန်မြို့မှာဟိုကပိတ်ဒီကပိတ်ဘာကြောင့်သူတို့ပိတ်နေတာလဲသူတို့လန့်နေပြီရောက်နေပြီအစင်းသင်းဖြစ်နေပြီသူတို့လန့်နေကြပြီအဲ့ဒီပဲလားဘယ်ဟုတ်မလဲကျေးဇူးထူးတင်ပါတယ်အခုလိုနားဆင်ပေးကြတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာမင်္ဂလာပါကျေးဇူးထူးတင်ပါတယ်အခုလိုနားဆင်ပေးကြတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာမင်္ဂလာပါ